ဦးအောင်ရွှေတိုင်းဖွင့်မဲ့လုပ်တဲ့ရွှေကွက်ရက်ထဲမှာအဲ့ဦးတင်ဆောင်ဆိုတဲ့လူဟာသူဟာကျောင်းမို့ချက်ဆက်ကြီးနဲ့ရွှေလုပ်ငန်းတွေကြီးကြီးကျယ်ကျယ်လုပ်တဲ့အချိန်မှာဦးအောင်သွားနှုတ်ဆက်တော့ဟာအကူကြီးဒီရောက်လာလားအေးဟုတ်တယ်တဲ့ရွှေမကောက်တော့ဘူးလားမကောက်တော့ဘူးတဲ့ဆိုအဲ့တော့ပြောရင်းတက်လက်နဲ့မျက်စိလှမ်းကစားတဲ့ခါမှာသူ့အိမ်အတွင်းကန်းလေးထဲမှာဒီအောင်သမားကြီးဆိုင်းပုတ်နဲ့ကောင်တာလေးတွေ့တော့အကူကြီးလို့ကျွန်တော်ရွှေဝဲကိုယ်စားလှယ်လျှောက်ထားတယ်အဲ့ခေတ်ကရွှေကဝယ်ခြင်းတိုင်းဝယ်လို့မရဘူးအစိုးရခွင့်ပြုမှဒါပေမဲ့ဦးအောင်လိုင်စင်မရတော့မဝယ်ရသေးဘူးအကိုကြီးလို့တကယ်လို့များကျွန်တော်ရွှေတိုင်းဖွင့်ပြရင်အခုဒီအောင်သမားကြီးနာမည်နဲ့ဒီရွှေကောင်တာကိုကျွန်တော်ကိုပေးပါဟာမင်းလိုချင်လာယူပေါ့ပြောချင်တာဘေးရင်သွားမေးပြီးရွေးထားတဲ့နာမည်ပေါ့အောင်ကိုနာမည်ပါတယ်ငါမှန်မှန်ကန်ကန်လုပ်မယ်အဲ့ဒီနာမည်နဲ့ညီမျှအောင်ခဏအချိန်ဒီသေဥဆောင်ဦးအောင်ရဲ့ညီတွေဦးမော်ရောဦးအောင်ရဲ့ညီအငယ်တွေရောအောင်သမားကြီးနာမည်နဲ့နေဒီမှာခွဲပေးဘူးတယ်မထိန်နိုင်တဲ့အတွက်သူတို့လုပ်ငန်းမအောင်မြင်ဆိုလိုတာကအောင်သမားကြီးနာမည်ပေးလိုက်တိုင်းကြီးပွားမှာမဟုတ်တာ